ပြီးတော့အဲဒီကျောင်းမဆရာတော်ကြီးနဲ့အဲဒီဟိုမင်းမျိုးကရေတုံးဆရာတော်လေးဆရာတော်လည်းရောက်ခုတယ်အဲဒီရေတုံးဆရာတော်ကျောင်းမှာထူရတာပါဗျာထူရရင်လည်းအဲဒီကျောင်းမဆရာတော်ကြီးကတက်တော်90ကျော်အမှားတော့တကယ်သူ့အသက်တကယ်အဆက်က100ကျော်လို့ပြောပါတယ်ဗျာအဲသူတို့တပည့်ရအမှားပြီးတော့အဲဒီဟိုဖိတ်စာကိုရိုက်ရန်နေပြီးတော့အဲဒီဟာအစဉ်အမြဲဖြစ်သွားတော့နောက်ဆုံးပြောင်းတော်မူတဲ့အချိန်မှာ98နှစ်ဆိုပြီးတက်တော်98ဆိုရေးထားအစရိုင်းနဲ့တွေ့ရတပြီးတော့သူ့တိမ်ဖတ်တော့တပြီးတော့ရဲ့ตาအကြီးဆုံးဖြစ်သွားတာပေါ့ဗျာအဲသူပြန်တော်မှာမူရဲ့ခါကျတော့တပြီးတော့ယဟန်မိခင်ကြီးဆိုပြီးတော့လှမ်းခေါ်ပါတယ်ဗျာလှမ်းခေါ်တော့အဲ့ဒါတပြီးတော့ခက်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 နဲ့ရောက်သွားပါတယ်ဗျာရောက်သွားတော့အဲ့ဒါဆရာတော်ကြီးကိုဆရာတော်ကြီးကဟိုအညာကိုသူ့တွားသူတရားပဲအားထုတ်တယ်သူ့ကိုဘယ်လိုဘယ်လိုလဲပါပြောပြောသူမျိုးလည်းမဆိုင်ဘူးသူသူ့လောက်ပဲသူလောက်သွားတယ်တပည့်တော်နဲ့တွေ့တဲ့အချိန်မှာလည်းသူတပည့်တော်ကိုသိချင်တာလေးတွေပေါ့တပည့်တော်စိတ်ထဲမှာဒါလေးသိချင်လိုက်တာလို့ဖြစ်လိုက်လို့ရှင်ဆရာတော်ကြီးဥစ္စာကနေအမြင်မိတ်တယ်ဗျာဒါကြီးအဲ့ဒါလေးတော့တအားထုတ်ကြပါနောက်ကျန်တဲ့လူတွေလည်းအဲ့လိုဖြစ်တယ်လို့ပြောတယ်အဲ့ဒါနောက်ဆရာတော်ကြီးစီပြန်တော်မူတဲ့ခါကျတော့တပည့်တော်ရောက်သွားတဲ့ခါကျတော့အဲ့ဒီဆရာတော်ကြီးကအဲအနိမဇာဗနာကိုသူကခန်းခန်းနာနာကြီးမလုပ်ပါနဲ့ရိုးရိုးလေးလေးပဲသူ့ကိုဟိုနိဗ္ဗာန်ရင်နဲ့သူရဲ့ယုတ်ကလတ်တော်ကိုတင်သွားပြီးတော့ဒီတိုင်းပဲမြို့တချို့လိုက်ပါလို့သူကမှားခဲ့တော့သူတကယ်ကြီးကပြောတဲ့အတိုင်းပဲလုပ်ပါတယ်ဗျာအဲ့ဒါတပည့်တော်တို့ကအဲ့ဒီဆရာတော်ကြီးကိုမြို့တချို့မဲ့နေရာမှာတပည့်တော်တို့သွားစောင့်နေပါတယ်ဗျာစောင့်နေတဲ့အခါကျတော့ဆရာတော်ကြီးရဲ့ယုတ်ကလတ်တော်အဲ့ဒီခုံးပေါ်ထားလာတဲ့အချိန်မှာအဲ့ဒီခုံးလုံးတအားမွှေးသွားပါတယ်ဗျာအဲ့ဒီလိုရောက်ထင်တာကဒီဆရာတော်ကြီးကိုဟိုဘယ်ကောင်လဲသူမျိုးကြိုးမဲ့အတုံးတွေကိုအမွှေးကြီးဖက်ပက်တယ်လို့ထင်တာဒါပေမဲ့မဟုတ်ဘူးမေးကြည့်တဲ့အခါကျတော့အဲ့ဒါဟိုကသူတို့ဒီစင်စီလို့ပါလို့အဲ့လိုဖြန်းနေတာလို့ပြောတယ်အဲ့လိုအဲ့ဒါထူးခြားတယ်နောက်ဒီရဲ့ယုတ်ကလတ်တော်ထုတ်ပြီးတော့တပည့်တော်ကချီရင်ပက်ဖြစ်နေတာပေါ့ဗျာအဲ့ဒီမှာအရေးလဲရတော့တပည့်တော်အဲ့ဒီမှာထိုင်နေရကလထိုင်လေးတစ်လုံးနဲ့ရတော့အဲဆရာတော်ကြီးရဲ့ယုတ်ကလတ်တော်ကိုသူတို့တင်လိုက်တယ်တင်ပြီးရခါကျတော့စပြီးတော့မီးရှို့လိုက်တဲ့အချိန်မှာဒီအသားတော်ကအသားအယောင်ကနေပြီးတော့ချက်ချင်းရွှေအောင်ဖြစ်သွားတယ်ဗျရွှေအောင်ဖြစ်သွားတော့တပည့်တော်စိတ်ထဲမှာပြီးတော့မီးအောင်ကြောင့်မျက်စိမှားတယ်လို့ထင်တာဒါပေမဲ့တပည့်တော်ကြည့်နေတပည့်တော်လည်းရိုက်နေအောင်ဓာတ်ပုံရိုက်နေတာဆိုတော့အဲ့ဓာတ်ပုံထဲမှာလည်းပေါ်တယ်ဗျလူရဲ့အကုန်လုံးပြေးကြတဲ့ခါကျတော့မှဘာလို့ပြေးရတော့ဆိုတော့ဆရာတော်ကြီးရဲ့တခုလုံးကရွှေဖြစ်သွားတာလေအဲမီးလောင်တဲ့အချိန်နောက်ပြီးတော့လည်းဓာတ်တော်ကြီးလည်းအများကြီးကျွင်းတယ်ဗျာရွှေဟိုဒီအားလုံးပြီးသွားတဲ့ခါကျတော့ဓာတ်တော်ကြီးလည်းကျွင်းတယ်အဲဟိုအဲ့တော့မှအားလုံးကတမျိုးလုံးကပထမတော့ရိုးရိုးပဲအဲဟိုတချို့လည်းဆိုတော့သူကတိတ်အထင်ကြီးပေါ့ဓာတ်တော်ကြီးကျွင်းတဲ့ကြားတော့မှအဲဆရာတော်ကြီးကိုပို့ပြီးတော့ပြန်တော်တော်ကြီးမှပို့ပြီးတော့သူတို့ကြည့်နေလာကြတာပေါ့ဗျာအဲပထမဆုံးဆရာတော်ကြီးကလည်းအဲဟိုတတ်တော်ကျွင်းတယ်လို့ပြောတယ်ဗျာအဲပြောတော့တပည့်တော်ကမသိပါဘူးဗျာအဲတပည့်တော်ဟိုအဲတခြားဆရာတော်တပါးဟိုအမေတော်ကြီးသိလာတဲ့အဲဆရာတော်ကဟိုတန်ခါအဖွဲ့အစည်းရပါတော့လက်မခံတဲ့ဆရာတော်ကြီးပေါ့ဒီချောင်းပန်းပါလာမှာပေါ့မသိဘူးလို့ကိုကြည့်ရဆရာတော့လက်မခံနိုင်တော့တဲ့အကြောင်းတော့မသိဘူးလို့ပြောရလို့ပြောတယ်အဲ့ဒါပြီးတော့သူများပါပြောပြောလဲပြီးတော့ကားလို့ထောက်အောင်လည်းမထည့်ဘူးဒါပေမဲ့အဲ့ဒီဟိုတတ်တမကြီးဆရာတော်ကြီးသူက
ပြန်ပြောပြတယ်အဲ့ဒီဆရာကျောင်းသားဆရာတော်ကြီးတို့အဲ့လိုမျိုးလို့ပြောတယ်ဆိုဟုတ်တယ်တဲ့မေတော်ကြီးရဲ့သူတို့ကလည်းတိုင်နန်းတုံးနန်းအဲ့လိုမျိုးပေါ့တောနန်းအဲ့ဒါဆိုတိုင်တိုင်လို့တုံးလို့တောလို့ဒါမှရုပ်လို့သူကမြင်ထားတဲ့အခါကျတော့ဒါတိုင်နန်းတောနန်းဆိုတော့နမခမျိုးဆိုပြီးတော့ဖြစ်ကြတယ်တဲ့ဒါပေမဲ့ဆရာတော်ကြီးတတ်တော်ကြတဲ့အချိန်မှာသူတို့လာနေတယ်ပေါ့တတ်မှတ်ကြည့်ဆရာတော်သူတို့ငြင်းကြီးမာလာပေါ့နော်အပြစ်ဖြစ်သွားလာပေါ့ဆရာတော်ကြီးတို့ဒီလိုမျိုးသူတို့လောက်ခဲ့မိရဲ့အတွက်ပေါ့အဲ့တော့ဆရာတော်ကတော့ပြောလိုက်တယ်တဲ့တကယ်လို့ပေါ့ဟိုကျောင်းသားဆရာတော်ကြီးကိုဟိုမနာလို့နေတယ်ပေါ့နော်ဗျာအဲ့လိုလောက်ခဲ့တာဆိုတော့ဒါအပြစ်ကြီးတယ်အဲ့လိုမဟုတ်ဘူးယူလို့ပဲဟိုဘာမလဲဒါတပောင်းသူတို့ဒီစားထားတယ်မဟုတ်ဘူးလက်မခံလို့ဆိုတဲ့သဘောဆိုရင်တော့အပြစ်မဖြစ်ဘူးလို့တော့ပြောလိုက်ရတယ်အဲ့လိုတော့ပြောရပြန်အဲ့တော့ဆရာတော်ကြီးရဲ့အဆက်ဆက်တတိယရဲ့ကိုလေးရတာဒီဆရာတော်ကြီးတက်တော့ကျွမ်းလာပြီးတော့ထွေးခဲ့ရတာပေါ့ဗျာဒီလိုမျိုးဆီရှိမှာပဲနိအဲ့ရွှေရွှေအတုံးကြီးဖြစ်သွားတာပေါ့ဒီလိုလုံးရွှေဖြစ်သွားတာဒါပေမဲ့တတိယအဲ့ဒီအချိန်မှာရက်လိုက်ရင်တော့ဘယ်လိုဖြစ်မလဲတော့မသိဘူးဒါပေမဲ့မိရရှို့နေပြီဆိုတော့မျိုးတို့ဒီလိုပဲကြည်နေလိုက်ကြတာပေါ့ကြည်နေလိုက်တော့နောက်နေ့မနေ့လေးနာရီမှငင်းတယ်လို့ပြောတယ်ဗျာ။မိရ။ဆန်ကလေးဆရာတော်ဘုရားယူလို့ပါလေအဲ့လိုပဲဗျာ။အဲ့လိုပဲဟိုပထမဝါရကြည်ရခံတာဗျာ။နောက်ဆုံးမိဘူးတော်ရဲ့ခံတဲ့ဖတ်တော်လေးတွေ့နေတယ်။သူလည်းဝိမုတ်တိမင်းရဲ့ဖြစ်ဖြစ်ပါလို့ဆရာတော်ပြောတယ်။နောက်လေးတွင်ဆန်ကလေးဆရာ